လုပ်ငန်းရေးလုပ်ငန်းခွင်မှာကြုံတွေ့နိုင်မဲ့စိန်ခေါ်မှုတွေနဲ့လုပ်ငန်းခွင်ဝင်မှုအတွက်ကြိုတင်ပြင်ဆင်မှုတွေကိုဒီစကားဝိုင်းဆွေးနွေးပွဲမှာအဓိကထားပြီးဆွေးနွေးခဲ့ကြပါတယ်။ဖေဖော်ဝါရီလ12ရက်နေ့ကရန်ကုန်မြို့မြန်မာနိုင်ငံကုန်တယ်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်မှာ Watt.com.mn နဲ့ Premier Barrister တို့ကပူးပေါင်းပြုလုပ်ခဲ့တာပါ။ဆိုတော့ဒီကနေ့ပွဲကကျွန်တော်တို့လုပ်ငန်းခွင်တွေကိုစဝင်လာမဲ့လူငယ်ခြေတက်တွေပေါ့နော်။အဲ့ဒီကနေစပြီးလုပ်ငန်းခွင်တွေကနေတော့ထွက်သွားမယ်။ဒါပေမဲ့ကိုယ်ပိုင်စီးပွားရေးတစ်ခုကိုအခြေချမယ်။ဘလို့အချက်မျိုးတွေလိုမလဲဆိုတဲ့အနေထားဒီပေါ့။ဆိုတော့ကျွန်တော်တို့ဒီအဲ့လိုအစင်းလိုက်ကိုပညာရှင်တွေကခြုံငုံပြီးဆွေးနွေးသွားမှာဖြစ်တဲ့အတွက်ဒီကနေ့ပွဲကိုလာရောက်တဲ့အခါမှာကျွန်တော်တို့ကအလုတ်ကန်ပြပွဲတွေကိုတော့အလုတ်ကန်အခွင့်အလမ်းကိုတခါတည်းမပေးလိုက်နိုင်ပေမဲ့ဒီလာရောက်နားထောင်တဲ့ဒီပရိသတ်တွေပေါ့နော်သူတို့ရဲ့ဒီဘဝတစ်လျှောက်အနာဂတ်အတွက်အောင်မြင်မှုခြေလှမ်းတွေတွားနေတဲ့အခါမှာဒီလုပ်ငန်းခွင်နဲ့ပတ်သက်တဲ့လိုအပ်တဲ့အခြေအနေအားလုံးအချက်အလက်အားလုံးကိုကျွန်တော်တို့ဆွေးနွေးပွဲကနေတထောင်တနေရာနေပေးလိုက်နိုင်မယ်လို့ရည်ရွယ်ပြီးတော့ကျွန်တော်တို့ watt.com.mm နဲ့ဒီ Premier Barrister နဲ့ကဒီပွဲကိုပေါင်းလို့ရခြင်းပါခင်ဗျဟုတ်ကဲ့တခါတလေလူငယ်တွေအများစုထင်နိုင်တယ်ဟာဘွဲရယူကြည့်ပါဦးလုပ်ငန်းစကားဝိုင်းဆွေးနွေးပွဲမှာကိုရိုင်းထူးစစ်အနာဂတ်တက်ကောင်းစင်နဲ့ပေါမောက်ကဦးရေကျော်မက်ရိုးစ်ချွန်တို့နဲ့တူ Crown Education က Managing Director ကိုအောင်ကျော်ဆန်ကဦးဆောင်ဆွေးနွေးခဲ့ကြတာပါဒီပညာရှင်မျိုးတွေဆိုတာကလည်းသူ့လုပ်ငန်းခွင်ထဲမှာသူတို့သွားနေတာဖြစ်တဲ့အတွက်ကျွန်တော်တို့တွေကအချိန်တိုင်းအချိန်တိုင်းသွားပြီးမေးမြန်းနေဖို့အဆင်မပြေနိုင်ဘူးဆိုတော့ဒီလို Seminar ပွဲတွေ Hope ပွဲတွေ Panel Discussion တွေမြန်မာနိုင်ငံတစ်ခုလုံးကိုစားမပြုနိုင်ပေမဲ့ရန်ကုန်မြို့မှာတော့တော်တော်များများလှုပ်လာကြတယ်အထူးသဖြင့်တင်တန်းကျောင်းလေးတွေကနေပြီးတော့ပို့လှုပ်တာများတာပေါ့နော်ဆိုတော့ဦးစီနောက်တစ်ခုကဒီလိုအသင်းဖွဲ့တွေကနေဦးဆောင်ပြီးလှုပ်ပေးတာပြင်ပေါ့ဆိုတော့ဒီအသင်းဖွဲ့တွေနဲ့ဒီပညာရေးတင်တန်းကျောင်းတွေနဲ့ကျွန်တော်တို့လိုအလုပ်ကံအခွင့်အလမ်းရှာဖွေနေတဲ့ website တွေနဲ့ပူးပေါင်းပြီးလှုပ်မယ်ဆိုရင်ကျွန်တော်တို့မြန်မာတိုင်းနိုင်ငံလုံးကိုတော့ခုနပြောသလိုမလွှမ်းခြုံနိုင်ဘူးဒါပေမဲ့ရန်ကုန်မှာရှိနေတဲ့ကျွန်တော်တို့ရန်ကုန်ကလူနေထူတတ်တဲ့ရန်ကုန်ပေါ့နော်ဆိုတော့အထူးသဖြင့်ဒီအလုတ်ကန်ရှာဖွေရေးကိုရှာဖွေနေကြတဲ့လူတွေအတွက်တော့ကျွန်တော်တို့ကတစ်ဖက်တစ်လမ်းဆိုတာထက်ကျော်တဲ့အခွင့်အရေးမျိုးတွေပေါ့နော်ဥမာဒီပွဲကိုလာနာထောင်မယ်ကျွန်တော်တို့ watt.com.mm မှာသူတို့ register လုပ်သွားလို့ရတယ်ကျွန်တော်တို့သူတို့ email ပေးခဲ့တာနဲ့ကျွန်တော်တို့ဒီအလုတ်ကန်အခွင့်အလမ်းအသစ်တွေသူတို့ကြော်ညာနေမယ်ဆိုတော့အိမ်မှာထိုင်ပြီးတော့ဘဲမှမသွားတာထက်ဆိုင်တော့ဒီလိုပွဲမျိုးတွေလာရောက်နာထောင်တာအခွင့်အရေးလည်းရသလိုအဲသူတို့အတွက်အခွင့်အလမ်းတွေလည်းအများကြီးရှိတယ်လို့ကျွန်တော်တို့ကတော့မြင်ပါတယ်ခင်ဗျ။ဟုတ်။အဲ့ဒီစကားဝိုင်းဆွေးနွေးပွဲကို2နာရီကြာပြုလုပ်ခဲ့တာဖြစ်ပြီးတော့လုပ်ငန်းခွင်မှာစိန်ခေါ်မှုတွေရင်ဆိုင်နေရတဲ့လူငယ်တွေအလုပ်တစ်ခုကနေတစ်ခုပြောင်းချင်တဲ့လူငယ်တွေနဲ့အလုပ်ရှာနေတဲ့လူငယ်တွေတက်ရောက်ခဲ့ကြပါတယ်ခင်ဗျ။